ส่งชงในเดือนนั้นเลยคุยเลยที่ส่งชงในเดือนขันซ้ำหูเลยฟังสาวในตีวายแล้วจ้าวายแล้วที่คุยเลยจันทร์เราอย่างไปเรื่องเล่าจ้ามาเสียจังจันทร์ส่วนนี้เนาะคุณเอาปีนี้เนี่ยพัฒนาจันทร์เนี่ยเปลี่ยนจ้ามาเนี่ยพัฒนาจุดเดียวที่เนี่ยก้อมเองเนี่ยแต่ชิมปีเนี่ยมาจ้ามาเนี่ยพัฒนาจุดเราเนี่ยบ้านนี่เลยชิมปีเนี่ยมาสุรุสิจาบ้ามาสุคนยินจันทร์เนี่ยบ้ามาสุบ้ามาสุสุระก้าแต่ใจอ่ะสุยาสิอ่ะอาณาชีดมีอาณาบุบอัตตาเลยปีเนี่ยคอยอยู่อย่างอาณาชีบุยชีกังอุบลคุณมาไปบุอะกูปีเนี่ยวันที่เจ้าเราเสียนะปีเนี่ยวันที่เจ้าเสียเลยนามันจะใครเนี่ยตาละกูแต่งตาวันที่เจ้าเสียเลยจันทร์เราวันที่เจ้าจันทร์เราชิมปีเนี่ยวันที่เจ้าชิมอยู่ตาพี่เด็กตาเป็นที่อาณาตัวมุกันมุกตัวบ้าว่ามุชิตุนเราไปวันนี้อะไรอย่างกูน่ะจะมาสอบสั่งมุก25%ยาเลยดีฮันดีจันทร์เราชิมมาละตัวเป็นกี่ point ชิมปีเนี่ยตัวสูบีดอกแต่ก็ตัวต้องมีท่าเลยฟลามาตะคุหาข้ามาตะคุที่นี่มาตะคุท่าบีดอกนั่นก็ซื้อยาบลูเราเลยสุดท้ายแสดงตรงมาชิมปีเนี่ยมาแสดงคุยคุยเสียงตั้มยูยังงงโนมาเลยโนมามันมีคนตั้มยูคุยเชียงกูสิดีมากตอนนั้นเนี่ยตอนที่ตั้งสายตีอย่างบลูเตะสามเลยว่าหน้าใบมีมาแต่ใบอ่ะรู้ตั้งสายตัวดอกกุหลาบเตะสามเนี่ยนี่แหละแต่ใบมาแล้วแต่ใบอ่ะรู้ตั้งสายที่ยับพัดลุ่มพวยดีตอนนั้นพวยดีเตะสามเนี่ยนี่แหละแต่ใบมาท้องทะเลอันนั้นกาลาลุดออกแต่เนี่ยจีเล่มาตุลุชินตอนนั้นกุหลาบเลยฮะตอนนั้นยีเนี่ยพัฒนาไปแล้วที่พี่ก็ยังสูงกันยานี่วิเลสเราจนเราที่จะมีคนทัวร์มาแล้วทุกคนนั่งท้องทะเลอันนั้นนั่งกูรับอยู่วิวเช็คหาเลยกูจะเลยฮะดีลูดอร์เองมาตอนนั้นยีเนี่ยพัฒนาบิโอตอนนั้นเองส่งช่วงนี้นานยังเนี่ยพัฒนาบิโอบิโอตอนนั้นที่ได้เนี่ยพัฒนาเด็กพูดมีดูได้ใช่ไหมมีกงนี่เนี่ยพัฒนาบิโอตัวนี้สูบเราดีมีกงยาเลยอุบลีจันทร์เซียงเราจะได้สิทธิ์ปาริมันว่าสิ่งที่รัสเซียจะน้องเช็คหาบิโอจะน้องดีลูดอร์กูจะเลยเปลี่ยนเลยวิวเช็คมาพิบาร์ที่ปีดูรู้อะไรวิวเช็คมาพิบาร์จะน้องลูกบ้านของเราที่ยากเลยสูบเลยเปลี่ยนตรงนั้นมาพิบาร์เราจะไปยังเราตอนนั้นเองตอนกูรับอยู่ไหนเมื่อที่ยับพัดลุงพูดดีลูเลสันลูกชายสองคนไปยังเลยดีกไอ้เดียวจะอันยาดูคนเยอะชีวิตรู้เนี่ยอันยาดูเยอะสนาชีวิตรู้เนี่ยดูเยอะคนเยอะตัวเลยสิบาทสู้ไอ้เนี่ยมาตัวบาปเยอะจริงเลยสู้ที่ตายน่ะกูตั้งแต่ตายน่ะตายน่ะมีอาหารนิรากันนี่เลวจ้าไปไอ้นิรากันนี่ต้องสู้เวรอัตตาอู้สู้ยาอู้ลิลินันนันเนี่ยริฮาอู้ตัวดีลุดออกมาสู้นี่เดียร์พี่ฮะล่ะที่เทิดตัวมีตัวเส้นหน้าไม่มีมาบินายไงเยอะเทิดตัวเส้นหน้าไม่ตายน่ะเยอะพี่ตัวน่ะพี่กูตัวลิลินันเนี่ยอุดเจ้าหน้าเลยเราส่งพวกนี้ด้วยนะลุดต่อดึงอะอามาดีสองนี้ลุดต่อปั๊มยับกว่าสิ่งสองอันนี้ตอนนั้นก็ใช่สองยันแทนจีโอที่เกิดเสียแต่ยี่โน่เนี่ยใส่เนาะมีอะไรจันทร์รู้ตุยลาอะไรนี่โฟรัมเนี่ยมีอะไรเลือกจ่ายเลยฮะจันทร์รู้ที่ตาที่เดียตันนี่จันทร์รู้มีอะไรจ้าลาอะไรบ้างเนาะยี่โน่เนี่ยใส่ก็แต่รู้ยี่จีเราอนาบายบอกนะเนาะอนาบายเนี่ยดาวเราที่ลีทาร์เลยเราคิวใส่เลยบอกเนาะเราคุณเล่นในไกลในชีเดที่ตามาส่วนตัวมีเล่นในไกลไม่ชีเดตายน่ะปีนี่เลยสิล่ะเว้ยดีมาเลยตุรุเว้ยขึ้นล่ะอุ๊มาปีนี่ตะคู่ตายคู่ดีลบไปงูนี่เนเน่ปูไปไล่ผู้อย่างตรุมาตะเก้โกตรุอ่ะตะเก้โกหัวยิผิดตรุเว้ยตะเก้ตะเก้โกอันตรายไปเลยอ่ะตรุสู้ยิงจ้องลั่นตุ๊สู้ไปแล้วบ่เนาะเราพวกก็จี้รอดาริอ่ะสู้ยิงเสียบ่ฮู้บ่เว้ยตรุพวกก็บาริสู้ยิงนี่แหละซะနှစ်ဖက်ဖြစ်နေအဲ့အဲ့ဒါနော်တချောင်လုံးကဖြစ်လာပြည်သနာစစ်တပ်ကစู้ยิงနာတွေယူပဲကျွန်တော်တို့ကဖော်ပြထားတာဖွဲ့စည်းပုံအဲကျန်တဲ့တိုင်းရင်းသားတွေနဲ့ပြည်သူလူထုရဲ့စိုးရိမ်ချက်တွေဒီထဲမှာမပါဘူးအဲတော့တပ်မတော်စိုးရိမ်တာပါတိုင်းပြည်တော်စုပြုတ်ခွဲမှာလို့ချွတ်ချာအနာပြုတ်ခွဲမှာဟုတ်လားဟိုဒါတွေပဲအကုန်လုံးနင်းကန်ထည့်ပြီးတော့ဟုတ်လားတပ်မတော်ပဲသူ favor ပေးပြီးတော့ရေးဆွဲထားတဲ့ဥပဒေဖြစ်လာတယ်ပေါ့ပွင့်လင်းပြောရရင်ကိုယ်စီမှာထောက်ပြရရက်ဖက်ဖွဲ့စည်းတွေကဒဏ္ဍာရီဆောင်မှုကအလုပ်တော့လုပ်ကြပါကျွန်တော်ပြောချင်တာကတော့လောလောဆယ်ကတော့အဲ့လိုပဲ step by step ပဲကန့်သတ်တွေကတော့ရှိမယ်ကျွန်တော်ချင်တယ်လေကျွန်တော်တို့ဘာဖြစ်ဖြစ်ဟိုတုတ်တယ်မရှိဘူးလားဆိုရှိပါတယ်အဲ့တော့ဒီတိုင်းသားအရေးနဲ့ပတ်သက်ပြီးပြောရင်တိုင်းသားအခွင့်အရေးဆုံးရှုံးနေတဲ့ကိစ္စပြောရင်အင်္ဂလိပ်လို Bamanization ပေါ့ဒီမြန်မာကဗမာကပဲလူမျိုးကြီးဝါဒလွှမ်းမိုးပြီးလုပ်ထားတယ်ဖိနှိပ်ထားတယ်တော့ရှမ်းပြည်နယ်မှာပေါ့ရှမ်းပြည်နယ်မှာရှိတဲ့တိုင်းသားအရေးတွေစောင်းနေတဲ့လမ်းအောင်မှာပဲရှိဆိုရှမ်းအောင်တခြားတိုင်းသားတွေလို့ဖိနှိပ်ထားတာမျိုးကျမတို့ကငကိုကလေးကကျမပြောမယ်ကျမတို့တုတ်နိုင်ရင်မရခင်ကလေးကကျွန်တော်တို့နိုင်အရှမ်းပြည်ဟာဖက်ဒရိတ်ရှမ်းပြည်ဖြစ်ပါတယ်ပါဖီလိုလဲဆိုတော့ကျမတို့ပူချောင်းဆန်းကိုလက်မထိုးတဲ့အချိန်မှာဥခုမန်းစိန်ဆိုတဲ့ပလောင်
ซบไว้กูได้ป่าบาเลยจะมาลูเชียงไปป่ารำเขาบ่าวจะมาลูเฟดริกเชียงบีพี่ป่าเลยนกูกระเดียร์ย่านนี่ย่านนี่เลยว่าเย็นเนี่ยเราจะมาลูเชียงตัวอุชุดำสีบ่าวตัวรูปีตัวรูปอุชุบาเลยเราปลาเย็นตีเราเลยปลาเราอุชุบาเลยจะมาพี่ยายอยู่พี่แม่สุรุษินจะมาคุณอาพี่ยายจะเอาจะมาพี่ยายเดียวจะมาพี่ชิมบาเลยพม่าสาวเวทียามละจะมาลูเชียงแตงด้าเลยจะมาลูแตงด้าเลยอารมณ์เนาะจะมาพี่ชิมเลยเขาเขาเดี๋ยวนี้จะมาดูพม่าซาเป็นตียามาละจะมาดูตียินท่าซาเรมมันตียาเราบูราสุดาอุจะมาไม่จิมาเลยจะมาดูไอ้หนูนอกไปมาเชียงซามตียาได้ขาดจะรู้จะมาดูว่ากูหากูตีเน่ตีกรูตีเน่จะมาดูเชียงในชีเดียนี่เอากูหากูวันเดียวตัดเต็มมาเลยไอ้หนูตีเน่เชียงมาท่องกูอยากเชื่อเส้นในลีมาไอ้ปีนุ่งยูเน่ที่มาเชียงซาตัดตีหนูทั้งหายาไปเลยเนาะชั้นสาตัวเนาะพี่น้องเนี่ยมาเนี่ยมันดีเลยอ๋อชั้นเดียวกับชั้นสาตัวเนาะมาเล่าอีจีไอ้ยีจีบอะไรแต่จะมาโน้มมาแล้วเน่งก็พินนี่บาร์เลยจะมาโน้มเมียในมุ้ยลากเลยอ่ะจะมาโน้มชั้นสกาเบตับบาร์เลยชั้นสกาเบตับแต่ขาดจรอจะมาโน้มชั้นสาวเต็มมากจะมาโน้มปีนัดมาบ้าแต่มาชั้นก็รู้เจ้าหนี้แต่ก็ตัวมาเนี่ยมาโน้มเวทีเนี่ยชั้นสาแต่มาปีนัดแต่มาสุดละโอ้ยคำยับย่อหลักเลยอ่ะจะมาโน้ลุมิโอจิบาร์ทานนี่เนี่ยจะมาโน้ย้อนนี่บีโร่จะมาโน้ขันซานนี่อาบีแต่ที่มาโน้ไม่ใช่เลยสิโน้เราจะมาโน้เชียจะมาโน้คุยงี้เต้าเน่ตันคุยงี้เต้าเน่สัวเอ้ฮารีเล็บอาบาร์เลยชั้นที่เอากับชั้นสัตว์แต่กูตั้มมาแต่กูตั้มมาย่ามาเอ้ฮะตั้มมาเว้ยจะมาโน้ลุมิโอฮะแต่เชียนบีโร่กับพานเน่ตีตัวเองจะมาโน้เสตัวลุยย่าไม่รู้จะมาโน้ขันซาบาร์เลยถ้าเกิดเราเจอเนาะจะโน้มันเลยเราก็นี่แต่ตัวพี่เราฉะนั้นเราก็วิ่งอยู่อารมณ์ว่ามีอยู่ด้วยเนี่ยว่าจะตัวเองกูไปที่บ้านมาสักการ์มาพี่เราบ่าวแต่กันนั้นเราเชื่อมีที่คุรุมาบ้านมาสักการ์ตัดเดือดร้อนเนี่ยจะมาพี่เราตลอดเว้ยจะมาเราอยู่อันเนี่ยมันนี่มาเว้ยมาเจ้าสี่เดือนมูลาตันเจ้าเออในงานนู้นเนี่ยปูไรเดชยามากอะพม่าพี่เด็กขาเจอตัวฉันสาวเลยตัดตีอะดิฉันสกาวตั้งเลยตัดตีอะดิมันตัดเนี่ยฉันจ้าได้มาตัดตีเนี่ยขาเจอแต่เงี้ยนะมาว่าซาบ้าสุดเลยเฮาว่าพี่ว่าซาใครเนี่ยสาวด้วยที่เป็นเนี่ยต้องโผล่ยาเลยค่ะจ้ะว่าซาบ้ากินไม่เนี่ยสุดว่าปีอยู่ซาใครเนี่ยสุดก็ติดเลยเด้อค่ะจ้ะเราจะมาดูแต่เงี้ยนะดิเปล่านิ่งหาตัวแต่เลยกะลีดิเปลือกน้าเลยมันเลยสุดเราจะมาพี่ว่าชินาว่าพี่ว่าชินาตั้งแต่รู้แต่รู้พี่ว่าเที่ยมาตั้งแต่รู้เสียပြောတဲ့အထင်မှာပေါ့နော်ပမာရွာလည်းတိုင်းတာမဟုတ်ဘူးလားပေါ့နော်ဆွေးနွေးတဲ့မှာပေါ့နော်ပမာရွာလည်းတိုင်းတာတစ်ခုပဲဆိုတာပေါ့နော်အတိပေးစီချင်တယ်အာနောက်တစ်ခုပေါ့နော်ဆန်းစစ်ကြတော့ခဏခဏပြောတာပဲပမာလည်းတိုင်းတာတစ်မျိုးပါလို့သူကတော့ကျွန်တော်တို့ကချင်မှာဘယ်လိုဖြစ်တာလဲဆိုတဲ့အခါပေါ့နော်ဒီကချင်ပြည်နယ်ရဲ့ပေါ့နော်ဝေးလံတဲ့ပေါ့နော်ဒေသတွေမှာဆိုရင်ပညာရေးနဲ့ပတ်သက်ပြီးမှာပဲဝေးလံတဲ့ဒေသမှာဆိုရင်ဒီအရာကိုခေါင်းတယ်အဲ့ဒီတက်မှာဘယ်သူမှပေါ့နော်တာဝန်ထမ်းဆောင်ဖို့အတွက်အဲចောင်းဆရာတွေဆိုရင်မလာချင်ကြဘူးကျွန်တော်အလုပ်ကဒီចောင်းဆရာတွေကြွတ်တက်လာကျွန်တော်ကတင်ဆက်သူအနေနဲ့လုပ်ရတယ်။အဲ့တော့ခုနကကျွန်တော်ကမေးခွန်းပြန်လှန်မေးတဲ့အခါကျတော့အစ်မဒီလိုခံစားရတယ်ဆိုတော့စိတ်တော့မကောင်းဘူး။ဒါပေမဲ့မေးစရာကြီးတော့အဆက်မေးရမှာ။ဟုတ်မေးပါ။မေးပါ။အဲ့တော့ရှမ်းပြည်မှာလည်းဟုတ်ဗမာဆီယာမလာတင်မှရှမ်းကလေးကစာတင်ရတယ်။ကချင်ပြည်နယ်မှာလည်းဗမာဆီယာမသူလာလောက်လာပြီးစာတင်ပေးမှကချင်ကလေးကစာတင်ရတယ်။အဲ့တော့ဒီရှမ်းကဆီယာမကြီးမထွက်နိုင်ဘူးလား။ကချင်ကကိုယ့်ဆီယာမကိုမထွက်နိုင်ဘူးလား။ဘာဖြစ်လို့ဆီယာဆီယာမကိုပြောမင်းကျွန်တော်ဖြေပါမယ်အင်း။ဘလို့လေဆိုတော့ကျမတို့ရှမ်းဆီယမနဲ့ပမာဆီယမနဲ့တွားလျှောက်လိုက်လို့ရှိရင်ကျမတို့ရှမ်းဆီယမအလုံးမရပါဘူးဗျာဆောပရာဆရာပမာပြည့်အတိုင်းသားပြဿနာကတော်တော်လေးကိုနည်းနည်းတဲ့တိမ်မွေ့တယ်ပြီးတော့အတိုင်းဆောင်မခံဘူး very sensitive ပမာပြည့်တဲ့မှာနေတဲ့အတိုင်းသားတော်မှာကျွန်တော်တို့ကအစ်စ်နေမျိုးမျိုးခွဲရင်အငင်းပေါ်စီရတယ်ပေါ့ဥမာတော်လိုက်အမောင်လို့ဆိုရင်အများနဲ့ငင်းနေကြတယ်ရိုင်ဂျာကတိုင်သားလားသဘောပြောတော့ပါဒီမှာရောက်နေတဲ့တယောက်တွေကတိုင်သားပါအဲ့တော့ကျွန်တော်တို့အနေနဲ့က beyond the issues ပေါ့လေအများကြီးတိုင်သားနဲ့ဆိုင်တဲ့ပြဿနာတွေကိုလိတ်လာရမယ်သူပြဿနာလောက်ရမယ်သဘောကဒီတိုင်သားတွေရဲ့နောက်မှာဌာနေတိုင်သားဆိုတော့လည်းရှိသေးတယ်နော်အင်ဒီဂျီနပ်စ်လက်ရှိတော့ခံနေလိုက်ကြအောင်အချိန်နဲ့ပြီးတော့ဒီသူပြဿနာတွေတော့ကြောက်အောင်ပဲအဲ့လိုပဲဟုတ်တယ်ဒါလို့တိုင်သားတွေတိုက်ပွဲဝင်နေကြတယ်လေနော်အဲ့တော့ကျွန်တော်တို့ကဟိုဒီပမာပြည်အခြေအနေတခုတည်းမဟုတ်ဘူးနဲ့ဥမာနိုင်ငံခြားမှာပေါ့နိုင်ငံတကာမှာထားပါတော့ဥမာအမေရိကကနေဒါတို့မှာဌာနေတိုင်းသားတွေရှိတယ်သူတို့အခွင့်အရေးတွေအများကြီးရတယ်ဌာနေတိုင်းသားတွေရဲ့
issue ป่ะเอ้อละก็เลยอะหมายอีอะเยจี้แหละเนาะสู้รอเราเราก็อาตมาปัญญาเยจ้ํามาเยหลอกไปซื้อนี่เนาะไม่อยากคุณน่ะก็ดีอาณาควบหมู่ป้ายป่ะเนี่ยปีนี้ด้วยพ่นปิ้วเสร็จจังจังเหมือนบ่ดี assimilation บ่ต้ายตาฤาก็เหมียบยาล้นติเฉยไม่เข้าติเฉยก็เปี่ยวตามเป็ดโหลืมๆนี่อ่ะบ่เป็น extend ไอ้ดอไอ้กาลไม่ยกขึ้นมาเนาะดี globalization ก็ตึกเปลี่ยนเนาะเราก็สิ้นซ้ามาโหพ่นปิ้วแล้วเนี่ยตะบายဒီစာပင်ကျင်းမှုတွေမပြောက်တော့အောင်လူမျိုးအထူးသဖြင့်လူမျိုးမှာပြည်နယ်တွေထဲမှာလည်းလူမျိုးလေးတွေရှိတယ်သူတို့ရဲ့အခွင့်အရေးတွေပေါ့ဘလို့ကာကွယ်မလဲထိမ့်သိမ့်မလဲဆိုတော့အဲ့ဒါပို့ပြီးတော့ရေးကြည့်တယ်ပေါ့လေအချင်းချင်းချင်းပဲလေးလာပညာရင်းနဲ့ပတ်သက်လို့ရှိရင်ကျွန်တော်တို့ကဘာနဲ့တူလဲဆိုတော့လူတိုင်းကသစီတရေကိုပြောလို့ရတယ်မြင်ဖို့တယ်လို့ဘယ်နဲ့ရောက်စီလဲဆိုရင်မလွယ်ဘူးပညာရေးလည်းပဲလူတိုင်းကပြောတတ်ကြတယ်တကယ့်ကိုပညာရေးကိုလုပ်မယ်ဆိုရင်လုပ်နိုင်တယ်လို့ခက်ခဲတယ်တကယ်ပညာရေးမှာကတူတူတုတ်တုတ်နဲ့ပြောမစင်ဆရာ58နှစ်တော့လောက်လာမလုံနိုင်သေးဘူးလားဟုတ်ကဲ့ဟမ်ဆရာ58နှစ်တော့ပညာရေးလောကထဲမှာလောက်လာဆိုတော့ဆရာတို့မလုံနိုင်သေးဘူးလားလောက်ခွင့်မမရတာပညာရေးကိုကျွန်တော်လုပ်မစင် 3 issue ရှိတယ်နံပါတ်1က societal oriented ဖြစ်ရမယ်ဒီပညာရေးကလူအဖွဲ့အစည်းကိုနော်လူအဖွဲ့အစည်းကိုတွန်းနေပြောအနာကတော့ဘာပြင်ဆင်ပြရမယ်ဆိုတာအဲ့ဒါနံပါတ်1ပဲနှစ်ကတော့ individual တော့တူချင်းနဲ့လူအချက် oriented ဖြစ်ရမယ်တတိယကကျွန်တော်နေပေါ့ educational philosophy and nature ပေါ့လေ psychology ကိုကျွန်တော်ချိန်ခံရမယ်လူတိုင်းလူတိုင်းက first language က mother tongue ဖြစ်တယ် mother tongue ကိုသူကျင့်တဲ့ခါကျစကားနဲ့စာပြောတယ်မိခင်ဘာသာစကားနဲ့ပြောရမယ်ပြီးရင်နိုင်ငံနဲ့တုံးတဲ့ဥပမာအဖြစ်ကျွန်တော် national official language ပေါ့လေတန်မှက international english ဆိုပါစို့အာစကားတုံးပြီးဟုတ်တယ်အဲ့လိုဖြစ်မှာဒီလိုမလုပ်ဘဲနဲ့ပထမပိုင်းမှာဟိုတုန်းကအင်္ဂလိပ်ဖြစ်တုန်းကတည်းကအော်ဒင်းဘောလေချင်းဆိုရင်ချင်းစကားဆျန်ဆိုရင်ဆျန်စကားကချင်းဆိုရင်ကချင်းစကားနဲ့လေးတာအထစ်တင်တယ်မူလတန်းထိပေါ်တယ်နောက်ပိုက်ကျ1964ပညာရေးစနစ်တစတဲ့လို့တဲ့ခါကုတယန်တာဘာတာနဲ့စကားကိုဒုတိယတန်းထိပဲခွင့်ပြုတယ်အဲ့မှာကကုစာပြလေမထင်းတင်းနိုင်ဘူးကိုရင်ချင်းဘောလေမထင်းတင်းနိုင်ဘူးဖြစ်တယ် 1988နောက်ပိုင်းမှာဆိုစင်လုံးဝတင်ခွင့်မပြုအဲ့တော့အဲ့ဒီကြားမှာကဘာဝင်လာတယ်လဲဆိုတဲ့အခါကျ political influence ကဘာဝင်လာလဲဆိုတော့1981ကျတော့အင်္ဂလိပ်စကားကိုတိုက်ရမယ်ဆိုတော့သူငယ်သားအနေစတင်ခိုက်တယ်ဆိုတော့ဥပတိုင်ရန်တရားအနေနဲ့ဆိုရင်သူမိခင်ဘာသာစကားနောက်ပြီးတော့ဒီတာစကားနောက်ပြီးတော့မြန်မာစကားနောက်ပြီးတော့အင်္ဂလိပ်စကားဆိုတော့အဲ့ဒီ၄မျိုးလောက်သူက foreign language ဖြစ်နေတယ်အဲ့ဒါအကြောင်းကျွန်တော်ကနေပြီးတော့ခုနတုန်းကအခြေခံရမဲ့၃ချက်ကိုအခြေမခံဘဲနဲ့ political will နဲ့ကျွန်တော်နေပညာရေးဆွဲတဲ့ခါကြတော့အဲ့ဒီမှာပြတ်တယ်ဟုတ်တယ်အဲ့တော့ကျွန်တော်ဒီအခန်းထဲမှာပြည်သက်တွေကပါဝင်ဆွေးနေသလိုပဲပြင်ပနဲ့ပါဝင်ဆွေးနေထားချက်တွေကိုလည်းကြည့်ရှုကြပါအောင်အစိုးရဘက်ရဲ့ဆောင်ရွက်နေတာတွေအများပြည်သူအောင်သိအောင်ပြောသလိုအများပြည်သူရဲ့အတန်တွေသဘောထားတွေဆန္ဒတွေကိုလည်းပဲသက်ဆိုင်တဲ့လူတွေသိအောင်တစင်ကူပြောင်းပေးနိုင်တယ်လို့ကျွန်တော်တော့မြင်တယ်အဲ့တော့အများပြည်သူအတန်ကိုစိတ်ဝင်စားတယ်သိစေချင်တယ်ဆိုရင်ဒီမီဒီယာတွေကနေပြီးတော့ဒါကိုဒီပုံကြားကနေပြီးတော့ဖြန့်ချိပေးနိုင်မှုဆက်သွယ်ပေါင်းကူးပေးနိုင်မှုလိုတယ်လို့မြင်တယ်အလေးရောင်အဖြစ်လဲကျမတို့လူမျိုးတွေကပညာအောင်လဲပို့တိုးတက်လာနိုင်တယ်ဗောနော်တခြားပညာရေးသားမှာကျမတို့လူမျိုးတွေကပညာမြင့်သွားမယ်ဆိုရင်ဒီကရင်လူမျိုးကဂျန်နဲ့အပိုင်းကျမ်းမာရေးအပိုင်းစီးပွားရေးအပိုင်းတွေပါမြင့်လာမှာဖြစ်တယ်ဟုတ်ကဲ့အလေးရောင်တော့လူချင်ပါဒါတော့ဘယ်နေရာတိုင်းမဆိုဒါခွဲခြားဆက်ဆံမှုကတော့ဒါတော့ရှိတော့ရှိနေတယ်ပေါ့เนาะဒါမဲ့လို့လဲကျွန်တော်တို့ဒီခွဲခြားဆက်ဆံမှုကိုပို့ပြီးတော့မှဟိုပါပေါ့ဟိုဆက်ဆံမှုရှိနေတာကိုမှဟိုလက်မခံကြဘဲနဲ့ပေါ့เนาะရှိနေတယ်ဆိုတဲ့အရာကိုလက်မခံကြဘဲနဲ့အဲ့လိုမျိုးဒီဟိုဥပိ္ပခါပြူပြီးတော့နေတဲ့အပိုင်းတွေမှာကြတော့ကျွန်တော်တို့ပို့ပြီးတော့မှဒီတိုင်းသားတွေဘက်ကကြည့်မယ်ဆိုရင်ဒါပို့ပြီးတော့မှဟိုပါပေါ့ဟိုအသေးရစရာလူမျိုးပုံစံဖြစ်နေတာပေါ့เนาะအဲ့ဒါလေးလည်းကျွန်တော်တစ်ချက်ဟုတ်ကဲ့ပြောချင်ပါတယ်ဟုတ်အတူတူပြီတိုင်းသားတွေတိုင်းတွေမြို့ပေါ်နေရှင်လို့ရှင်တော့အများကြီးကြွားတယ်လို့ကျွန်တော်မြင်တယ်အဲ့တော့ဒီကြောင်ကိုမြို့ပေါ်မှာခုမှဆရာအင်ကလိုအပ်ချက်တွေဖြည့်ပေးတယ်ဟိုကျောင်းမကြီးလိုအပ်ချက်တွေဖြည့်ပေးတယ်ဆိုတော့ဟိုတကယ့်နေဆက်ဒေသတွေမှာတိုင်းသားတွေမှာဘလူးမတ်တရားကဒီအထူးတက်ရောက်မှုကဘာမှမရှိနိုင်သေးဘူးဆိုတော့လက်တွေ့ဟိုမြင်လို့ရတယ်ပေါ့နော်ဒီနေရာဘယ်ခန္ဓာမှာဆိုပါတော့တိုင်းရင်းသားကပြောရမယ်ဆိုရင်ဟိုအကန့်အသတ်နေပေါ့နော်ဥပမာ ministry မှာပေါ့နော်ဒီအစိုးရလုပ်ငန်းမှာပေါ့နော်ဒီတခြားပေါ့နော်တိုင်းရင်းသားမှာရှိတဲ့အမျိုးသမီးပဲဖြစ်ဖြစ်ပေါ့နော်အမျိုးသားပဲဖြစ်ဖြစ်အရန်ဥမာတော်တဲ့သူတွေရှိတယ်
น่ะทำไมเอริมาตัวพวกต้องแบบสวยวะเนาะจะเกะไฮเลยผมไม่อยากตามยูเชียเลยมั้งวะเนาะ